အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်ရဲ့ channel ကနေဘာတွေပြပြမလဲဆိုရင်အခုကျွန်တော်2022ကုန်ကန်ဒီပေါ့နော် September November September ပေါ့နော် September November ဝန်းကျင်လောက်ကနေစပြီး develop အရန်ဖြစ်လာတယ်ကျွန်တော် D5 အကြောင်းကို overview ရယ်ပြီးရင်သူရဲ့ features လေးတွေနဲ့ဘာကြောင့်မလို့ D5 ကိုရွေးချယ်မလဲပြီးရင်ကျွန်တော်သူ့ရဲ့ manual လေးတွေကိုခုမှ D5 ကိုသုံးသင့်လားမသုံးသင့်လားရွေးချယ်နေတဲ့သူရဲ့ D5 ကိုစပြီးတော့ self study လုပ်ချင်လို့ပဲဖြစ်ဖြစ်ပြီးရင်ခုနလိုဒီသူတို့ရဲ့ tutorial တွေမှာတွားပြီးတော့ကြည့်ရတာအခက်ခဲရှိလို့ပဲဖြစ်ဖြစ်ဒီ English မှာတခြားအခက်ခဲရှိလို့ပဲဖြစ်ဖြစ်အဲ့အမျိုးတွေမှာကျွန်တော်အဲ့လိုမျိုးရှိနေတဲ့သူတွေအတွက်ကိုမြန်မာလို translate လုပ်တဲ့ပုံစံနဲ့ရောနောက်ပြီးတော့ကျွန်တော်ရဲ့ experience လက်ရှိကျွန်တော်D5 ကိုသုံးနေတဲ့တွေ့ထားတဲ့ experience တွေနဲ့ရောပေါင်းပြီးတော့သူ့အကြောင်းလေးကိုကျွန်တော်ပြောပြမယ်ဆိုတော့ပထမဆုံးကျွန်တော်တို့ဒီ D5 ဘာကြောင့် D5 လဲ D5 ကဘာလဲအဲ့ဒါလေးကိုတစ်ချက် overview သွားလိုက်အောင် okay ဆိုတော့စလိုက်အောင်ဆိုတော့ဒီမှာကျွန်တော်တို့ internet မှာD5 render.com ဆိုပြီးဝင်ကြည့်လိုက်ရင်သူ့ရဲ့ဒီ home page ကိုရောက်လိမ့်မယ်ဆိုတော့ဒီ home page မှာဘာရှိမလဲဆိုတော့သူတို့ရဲ့ product အကြောင်းရှင်းပြD5 ကဘယ်လိုသဘောမျိုးလဲဆိုရင်ကျွန်တော်တို့သူက render real time rendering engine ပေါ့နော် real time render engine ဖြစ်တယ်ပြီးရင်သူထဲမှာ modeling လုပ်တာတဲ့သူထဲမှာဘာလုပ်လို့ပိုကောင်းလဲဆိုရင်ဒီ rendering လုပ်လို့ပိုကောင်းတယ်နောက် animation တွေဟာလာတခြားသော features တွေ360တွေအဲ့ဟာတွေအများကြီးတခြား software တွေနဲ့ပေါ့နော်ဟိုမှာ3D Max မှာ V-Ray Runner နဲ့ဘာညာနဲ့အဲ့လိုမျိုးလုပ်မှဆိုရင်တော့မှဒီထဲမှာရနိုင်တဲ့ effect မျိုးတွေမရနိုင်တဲ့ဟာမျိုးလေးတွေရှိတယ် quality အရဆိုရင်လည်းအခု2023မှာသူတို့နောက်ဆုံး version ဖြစ်တဲ့ 2.4 မှာဆိုရင်အများကြီး improve လုပ်ပေးထားတယ်ဆိုတော့ဒီ features တွေကတော်ရုံတန်ရုံကျွန်တော်တို့3D Max မှာဒီလိုမျိုး animation တွေလုပ်ဖို့တွေဒီလိုမျိုး features တွေရဖို့ဆိုရင်အချိန်အများကြီးပေးရမယ်ပေါ့နော်အဲ့ဒါမျိုးတွေကိုသူတို့ကဒီ easy ပို့ပြီးတော့လွယ်ကူအောင် user friendly ဖြစ်အောင်သူတို့မျိုးစုံ improve လုပ်ပြီးတော့ပေါ့နော်အခု2.4 အနေနဲ့နောက်ဆုံး version အနေနဲ့ထွက်လာတယ်ဆိုတော့ဒီ5ကကျွန်တော်တို့ Unreal Engine ကိုအခြေပြုထားတယ်ပထမဆုံးပေါ့နော်အခြေပြုပြီးတော့ဟောဖြစ်မယ်ပြီးရင်သူကဒီ Nvidia ရဲ့ RTX technology တွေကိုနဲ့ဒီ Unreal Engine တွေရဲ့ GI system တွေကို based on လုပ်ပြီးတော့သူကိုယ်တိုင်အသစ်တီထွင်လိုက်တဲ့ GI rendering software တခုဖြစ်တယ်အဲ့အတွက်သူ့ကိုသုံးမယ်ဆိုရင်လည်းခုနကကျွန်တော်တို့ရဲ့ဒီ RTX graphic card တွေကိုသူ့ရဲ့ performance တွေပေါ့နော်အမြင့်ဆုံးထိရအောင်လို့သုံးပေးတဲ့ software ဖြစ်တယ် okay နော်ဆိုတော့ဒီကောင်ကပေါ့ပါဖြစ်တယ် animation လုပ်မယ်ပြောကျန်တဲ့ဟာတွေမှာလည်းကျွန်တော် cool features တွေပေါ့အရင်မိုက်တဲ့ feature တွေကျွန်တော်ကောင်းလုပ်လို့ရမယ် okay ဆိုတော့ဒီအဲ့အကြောင်းမို့လို့ကျွန်တော်အခုနောက်ပိုင်းမှာဆိုရင် animation တွေကို3D Max V-Ray နဲ့မလုပ်တော့ဘဲနဲ့D5 နဲ့ render ပြောင်းပြီးလုပ်တယ်ဆိုတော့သူကကျွန်တော်တို့အရင်တော့ twin motion တွေရှိတယ် twin motion တွေဆိုပေမဲ့သူတို့ထပ်ပို့ပြီးတော့ဒီ user interface မှာပို့ပြီးတော့ friendly ဖြစ်တယ်ပို့ပြီးတော့stable ဖြစ်တယ်လို့ခံစားရတယ်ပေါ့နော်ဆိုတော့အဲ့ဒါမျိုးလေးတွေလည်းတွေ့ရတယ်အရင်တော့ကျွန်တော်တို့ဒီ covid တွေစပြီးဖြစ်ခါစားတော့မှသူကအဲ့မှာဖြစ်ခင်လောက်က release လုပ်ခဲ့ပြီအဲ့တော့ကတော့သူရဲ့ GI system တွေကကြတော့မကောင်းဒီတော့မကောင်းသေးဘူးပေါ့နော်အခုနောက်ပိုင်းမှာဆိုရင်တော်တော်ကြီးကိုအရန်ကောင်းလာပြီပေါ့နော်တော်တော်လေးကို develop ဖြစ်လာပြီတော်တော်လေးကို enhance လုပ်ထားတယ်ဆိုတော့အဲ့အတွက်ကြောင့်ကျွန်တော်အခုနောက်ပိုင်းမှာD5 ကိုရွေးချယ်လိုက်တယ်D5 ကို rendering ဒီ animation အတွက် render လုပ်ဖို့အတွက်ကိုရွေးချယ်လိုက်တယ်အဲ့အတွက်ကျွန်တော်D5 ကို 3D Max တို့မဟုတ် SketchUp basic modeling အခြေခံရထားတဲ့သူတွေအတွက် D5 ထဲမှာထည့်ပြီးတော့ကိုယ့်ရဲ့ model ကိုထည့်ပြီး render လုပ်ဖို့တွေမှာအဲ့လိုမျိုး project တွေကိုလုပ်ဖို့အတွက်ကျွန်တော်ကတုံးတယ်အဲ့လိုမျိုးလုပ်နိုင်အောင်အဲ့လိုမျိုးလုပ်တတ်တဲ့သူတွေအတွက်လည်းဒီလိုမျိုးmodeling ရပြီးတော့ဒီထဲကိုထည့်လိုက်တာနဲ့ rendering animation တွေအကုန်လုံးလုပ်နိုင်အောင်
လုပ်ပြတဲ့ software ဖြစ်တဲ့အတွက်ကျွန်တော်ဒါကိုသုံးပြုနိုင်ဖို့သုံးတတ်ထားဖို့ recommend ပေးတယ်ဆိုတော့ဒါကကျွန်တော်ဒီ 5 အကြောင်းရှင်းပြလိုက်တဲ့ပေါ့နော်ဆိုတော့ကျွန်တော်ဘာပါမလဲကြည့်ရအောင်ပေါ့နော်ဒီ5မှာဆိုတော့ဒီပါကျွန်တော်တို့သူ့ရဲ့အခုနောက်ဆုံး version က 2.4 version ဖြစ်တယ်အဲ့တော့ကျွန်တော် 2.4 မှာဘာပါလဲဆိုတဲ့အကြောင်းခဏလေးမေ့ထားမယ်အဲ့တော့ဘာလုပ်နိုင်လဲဆိုတော့ကြည့်အောင်ပေါ့နော်အဲ့သူ့မှာဒီလိုမျိုး cool features တွေပေါ့နော် lighting တွေတကယ် real time တွေနောက်ဒီ DOF တွေနော်ဒီလိုမျိုး architecture building တွေမှာဒီ animation တွေမှာအစဒီလို stable လည်းဖြစ်တယ် flickering တွေပေါ့နော်မငြိမ်မသက်တွေလည်းမဖြစ်ဖဲနဲ့ rendering ကိုတည်ငြိမ်နဲ့ quality ကောင်းကိုအချိန်မြန်အတွင်းမှာထုတ်ပေးနိုင်တဲ့ software ဖြစ်တယ်ဆိုတော့အဲ့ဒါအတွက်ကြောင့်ကျွန်တော်ဒီ5ကိုယူရည် okay ဒါ simple ဖြစ်တယ်သူရဲ့ interface တွေကလည်း simple ပဲဟို adjust လုပ်တာပါညာတွေမှာရိုးရှင်းတယ်နောက်ပြီးရင်သူဒီအခုကြည့်အောင်ဆိုတော့သူ့မှာဘာပါမလဲmodel တွေပေါ့နော် 3D model တွေ9000ကျော်ပါမယ် okay 9000ကျော်ပါမယ်ပြီးရင် material ဆိုရင်လည်း2000ကျော်ပါမယ်เนาะသူက PBR material တွေသုံးထားတယ်เนาะဒီမှာ9000ကျော်ထဲမှာဘာပါမလဲဆိုရင်ကျွန်တော်တို့ vegetations တွေ characters animals တွေเนาะ vehicles တွေ particles တွေ decals တွေ furniture အဲ့တော့ဒီအကြောင်းတွေကျွန်တော်နောက်မှ model နဲ့ပြန်ပြီးရှင်းပြမယ်ဆိုတော့ဒီကောင်တွေကကျတော့pro version မှာပဲအဆင်ပြေမှာပေါ့နော်ပုံမှန်ရိုးရိုး free မှာအတွက်တော့ဒီလောက်ထိအပြည့်အများကြီးမပါဘူးသို့တော့ကျွန်တော် free version နဲ့လည်းအလုပ်ဖို့အဆင်ပြေတယ်ပုံမှန်အနေနဲ့ okay ဆိုတော့ဒီမှာသူကတော့ပြထားတယ်ဒီလိုမျိုးဒီလို model လေးပါမယ်ပေါ့နော်အဲ့မျိုးလေးပါမယ်ပြီးရင် तू ကဘာနဲ့အလုပ်လုပ်လို့ရမလဲအဲ့တော့ကိုဒီ SketchUp user လားကိုဒီ 3D Max user လားကိုဒီ Rhino user လားဒါမှမဟုတ် C4D user လားဒါမှမဟုတ် Blender user လားဒါမှမဟုတ် ArchCAD user လားဒါမှမဟုတ် Revit user လားဘယ် user ပဲဖြစ်ဖြစ်ဒီကောင်နဲ့ချိန်လို့ရတယ်ဟုတ်ပြီနော်အဲ့တော့သူ့အတွက်ကျွန်တော်တို့ကဒီ software တွေတခုမဟုတ်တခုတော့ကိုယ်သုံးတတ်ဖို့လိုအပ်မယ် modeling လုပ်တတ်ဖို့လိုအပ်မယ်အဲ့ရပြီဆိုတာနဲ့ကျွန်တော်တို့ဒီသူ့ကိုသုံးလို့ရပြီ okay နော်ဆိုတော့ okay အဲ့ဆိုရင်ကျွန်တော်ဒီမှာသူ့ရဲ့ဒီ software က free ပေးထားတယ်နော် free ပေးထားတယ်ကိုယ့်အကို internet ရှိနေပြီးတော့ download လုပ်လိုက်ရုံနဲ့ရတယ်ဘာမှversion တွေကိုဒီ crop file ဖြည့်တာတွေ license ဖြည့်တာတွေမလိုအပ်ဘူးဘာကြောင့်လဲဆိုတော့ software ကိုယ်တိုင်က free ဒါပေမဲ့ဘယ်ဟာက free မဟုတ်တယ်လဲဆိုတဲ့ဟာမှာရှိတယ်သူက pro ဆိုတာရှိရယ်နော်အဲ့တော့ pro ဆိုတဲ့ဟာကဘာအတွက်ပြောရလဲဆိုရင်တော့ model တွေရယ် material တွေရယ်နောက် particles တွေပေါ့နော်အဲ့ဟာလေးတွေကို access လုပ်လို့ရတဲ့ဟာနဲ့နောက်ပြီးတော့ widgets ပေါ့နော် widgets တွေကို access လုပ်လို့ရအောင်အတွက်ပဲသူက pro တောင်းတာအဲ့တော့ software အနေနဲ့ free ဒါပေမဲ့တိတ်ပြီးတော့ pro မဝယ်ရတဲ့အတွက်ပြဿနာအများကြီးမရှိဘူးကျွန်တော်တို့ free မှာရင်တော်အများကြီးအကုန်လုံး complete လုပ်လို့ရတယ်ကျွန်တော်လည်းအရင်တော့ free နဲ့ပဲကျွန်တော်တို့ဒီ project တွေကျွန်တော်လုပ်ခဲ့တယ်အခုတော့ကျွန်တော် pro ဝယ်လိုက်တယ်မဟုတ်ရုံးကနေဝယ်ထားတယ်ဆိုတော့အဲ့ဟာတွေပြီးရင်လည်းနောက်ထပ် device မှာကျွန်တော် pro model တွေကဘာတွေလဲဘယ်လိုတွေဒီကောင်တွေအသစ် version မှာ improve ပေးထားလဲဘာတွေထပ်တိုးထားလဲဆိုတော့ကျွန်တော် overview သွားကြည့်မယ်ပေါ့နော် okay ဆိုတော့ဒီထဲမှာကျွန်တော် free ထဲမှာpanorama တွေ render လုပ်လို့ရတယ်ရိုးရိုးပုံတွေ render လုပ်လို့ရတယ် video တွေလည်း render လုပ်လို့ရတယ်ပြီးရင်library ကိုလည်း access လုပ်လို့ရတယ် okay အဲ့ဒီ free version အကုန်ရတယ်ဘာမရတာလဲဆိုရင်เนาะဒီ widgets တွေเนาะ widgets တွေရယ်ပြီးရင်သူ့ရဲ့အခြားသော library လေးတခြားသောဒီpro model တွေပေါ့เนาะ model တွေလှုပ်တဲ့ model တွေပဲဖြစ်ဖြစ်အဲ့ဒါမျိုးလေးတွေနောက်တစ်ခုကကြတော့သူတို့ရဲ့ support ပေါ့နော်အဲ့ဟာတွေမပါဘူးဒါပေမဲ့ကိစ္စမရှိဘူးတိုးတော့ကိုက pro အနေနဲ့တကယ်ပဲလုပ်ငန်းခွင်မှာသုံးမယ်ဆိုရင်တော့သူ့ကိုUSD 360ပေါ့တရက်ကိုတစ်ချက်ပေးရတဲ့ပုံစံမျိုးပေါ့အဲ့ပုံစံမျိုးနဲ့ဝယ်လို့ရတယ်နော်သူကအစလုံးနဲ့ဆိုရင်တော့ဒေါ်လာ900လောက်ရှိမယ်ပေါ့နော်အမေရိကန်နဲ့ဆိုရင်တော့360ရမယ်ဒါကပိုပြီးကောင်းတယ်ပေါ့နော်ဒါတစ်နှစ်နဲ့ဝယ်လိုက်တဲ့ပုံမျိုး subscription နဲ့ဝယ်ရတာတော့1 year ပြီးသွားရင်သူဒီ automatic ဒီဖြတ်ပင်ပေါ့နော်အဲ့မှာမဟုတ်ရင်တော့တစ်လချင်းစီပေးကိုယ့်ရဲ့ရုံကအနေထား plan ပေါ်မူတည်ပြီးကြည့်ပေါ့တစ်လချင်းစီပဲလုပ်မယ်ဆိုရင်တစ်လချင်းစီပဲလုပ်ဟုတ်လား
ဆိုတော့အများတန်းမျိုးအများကြီးသုံးနေရတဲ့လူဆိုရင်เนาะကျွန်တော်တို့ကတော့ဒီပါကြီးရကိုပဲသုံးနေပေါ့နော် okay ဆိုတော့ဒါကသူဒီဘယ်လိုပုံစံမျိုးလဲဆိုတာကိုကျွန်တော်ကြည့်တာဆိုတော့ဒါရပြီဆိုရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့သူ့ရဲ့ features တွေတွားရအောင်အဲ့တော့သူ့ရဲ့တကယ်ဟာတွေ real time rendering တွေလုပ်လို့ရတယ်နောက်ဒီ D5 မှာ GI ပေါ့နော် global illumination solution တွေဒါအသစ်ပေါ့ခုနောက်ပိုင်း 2.4 မှာပါလာတဲ့ဟာတွေနောက်ပြီးရင် real time ray tracing တွေနော် real time ray tracing high quality ဖြစ်အောင် ray trace တွေလည်းလုပ်ပြီးသား on ထားပြီးသားအနေအထားမျိုးတွေရမယ်နောက်တစ်ခုကကြတော့ဒါကတော့အမှန်တော့ lens system နော်ဒီ GI system အတွက်ကိုသူတို့ပို့ပြီးတော့လုပ်ပေးထားတယ်ဆိုတဲ့အကြောင်းကြီး okay နောက်ပြီးရင်သူ့မှာဒီ noise ဆိုတော့ noise တွေကိုwall space ပေါ့နော်အဲ့ဟာမျိုးနဲ့ noise တွေကိုအဓိကသူဖြတ်အောင်လုပ်ပေးထားတယ်เนาะပြီးရင်အကြီး large sync capability ဒီထဲမှာကိုယ့်ရဲ့ဒီစင်ကြီးကအကြီးဆိုရင်လည်းသူဒီအကြီး handle လုပ်လို့ရတယ်ကျွန်တော် 3D Max ဆိုဘာလို့မှဆိုရင် model တွေအများများတယ် polygon တွေအများများဆိုရင်လေးသွားတတ်တာရှိရဲအဲ့ဒါပေမဲ့သူထဲမှာတော့အရန်ပေါ်ပါတယ်ပေါ်ပါလေးနဲ့လုပ်လို့ရတယ်ဒါဒီတော်တော်လေးကိုသူအားသာချက်ပဲဒါကြောင့်မို့လဲကျွန်တော်ရွေးချယ်တဲ့ထဲမှာတစ်ခုပါတယ်ပေါ့နော်နောက်သူကဒီကိုယ့်ရဲ့ graphic card တွေပေါ်မူတည်ပြီးတော့ resolution တွေနောက် performance တွေမျိုးစုံရေးလို့ရတယ်နော်ပြီးရင်ကျွန်တော်ဘာပါမလဲဆိုရင်သူ့မှာပေါ့နော်ဒီ pro version မှာပေါ့ pro version မှာဆိုရင်တော့16ဒီ PNG တွေ TIFF file တွေအထိပါ render လုပ်လို့ရတယ်ဘယ်လောက်ထိလုပ်လို့ရလဲဆိုရင် 16K ထိပါလုပ်လို့ရတယ်အဲ့ free version မှာဆိုရင်လည်းကျွန်တော်တို့ 16K တွေပါအထိလုပ်လို့ရတယ်ကျွန်တော်ပုံမှန်ပြတော့ architecture visualization မှာ 16K တော့မလိုအပ်ဘူးကျွန်တော် 2K 4K ဆိုရင်လုံလောက်ပြီ good enough ပဲပေါ့ဆိုတော့ anyway ဘယ်လိုပဲဖြစ်ဖြစ်သူတို့ဒီ 16K panorama တွေဖြစ်ဒီရိုးရိုးပုံတွေပဲရိုးရိုး still image တွေပဲဖြစ် render လုပ်လို့ရတယ်နောက် video တွေမှာဆိုရင်လည်းဒီ 4K rendering တွေအထိပါလုပ်လို့ရတယ်ပုံမှန် free version မှာတော့ MP4 format ပဲပေးတယ်ဒါပေမဲ့ pro version မှာဆိုရင်တော့ AVI format တွေပါရမယ် okay နောက်ပြီးရင်အခုနောက်ပိုင်းမှာဘာဖြစ်လဲဆိုတော့ဒီ frame rate တွေကိုပို့ပြီးတော့120 frame per second ပေါ့နော်အဲ့အထိပါသူတို့ထပ်ပြီးတော့တိုးပေးထားထပ်ပြီး improve လုပ်ထားတယ်ဆိုတဲ့ဟာတွေပါမယ်နော်အဲ့တော့ဆိုတော်တော်လေးဒါအဆင်ပြေတယ်ပေါ့နော်နောက် camera control မှာဆိုရင်ကျွန်တော်တို့ camera ကိုလိုသလိုကျွန်တော်တို့ movement တွေ key frame တွေဟလာ speed တွေမျိုးစုံကိုကျွန်တော်တို့ကောင်းလွယ်ကူနဲ့ control လုပ်လို့ရတယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်တို့ runner ချမယ်ဆိုရင်လည်းအဲ့ထဲမှာကျွန်တော်တို့ဒီ 3D Max တို့ဘာလို့မှာဆိုရင် channel တွေထည့်ပြီးတော့ render element တွေထည့်ပေါင်းရတယ်လို့ပဲသူမှာ sky mask တွေเนาะ RT reflection real time reflection တွေ alpha တွေပါမယ်နောက်ပြီးရင် transition transparent mask ပေါ့နော်အဲ့ဟာမျိုးလေးတွေပါ channel လေးတွေပါ save လုပ်လို့ရတယ်နောက်တစ်ခုကပို့ပြီးဘာကောင်းလဲဆိုတော့သူမှာ batch render ပုံစံမျိုးလိုပဲသူ render queue တွေကိုတွားပြီးတော့ထည့်ထားမယ်ပြီးမှအားလုံးတစ်ပြိုင်နက်တည်း render ချတဲ့ပုံစံလေးလုပ်လို့ရမယ်ဆိုတော့ဒါကို render queue လို့ခေါ်တယ်ဆိုတော့ကျွန်တော်ပြီးမှပြီးinterface နဲ့ပြန်ပြီးပြောပြမယ်နော်ဆိုတော့ okay အဲ့ဒါလုပ်လို့ရမယ်နောက်ထပ်ဘာတွေလုပ်လို့ရမလဲဆိုရင် adjustable preview quality အဲ့တော့ preview မှာကိုယ့်ရဲ့ဒီ preview ပေါ့နော်ကိုယ့်ရဲ့ screen မှာမြင်နေရတဲ့ preview တွေကိုကိုယ့်ရဲ့ graphic card ရဲ့ quality ပေါ်မူတည်ပြီးတော့မျိုးစုံချိန်လို့ရတယ်နော်အဲ့တော့ဒီမှာဆိုရင်တော့ precise ပေးထားတယ်ပြီးရင် smooth ပေးထားတယ်ပေါ့နော် graphic card ကိုပေါ်ပါဖြစ်စေချင်တယ်ကိုက sense ကိုပုံစံချောမွေ့ဖြစ်ချင်တယ်ဆိုရင် smooth ဆိုတာမျိုးလေးရွေးရအဲ့တော့ okay ဒါအသေးစိတ်ကိုနောက်မှရှင်းပြမယ်ပြီးရင် virtual reality အဲ့တော့ဒီကောင်က pro version မှာပါတယ် VR နဲ့ပါသူတို့ချိန်လို့ရတယ်အထူးသဖြင့်ခုနလို Oculus Rift တွေလိုဟာမျိုးတွေเนาะ HTC Vive လိုဟာမျိုးတွေအဲ့လိုဟာမျိုးတွေနဲ့ပါတန်းပြီးတော့ချိန်လို့ရတယ်ဆိုတဲ့ဟာမျိုးလေးတွေပါပါတယ် okay ဆိုတော့ဘာဖြစ်လာမလဲဘာလုပ်လို့ရမလဲဆိုရင်ကိုယ့်ရဲ့ဒီ 3D scene ကြီးကို render လုပ်တဲ့အခါမှာ HDR တိုင်းပေါ့နော်ဒီလို background environment ဖြစ်တဲ့ HDR တိုင်းတွေကိုပဲတုံးဒါမှမဟုတ်ရင်
sky တွေနော် GON sky လို့ခေါ်တာပေါ့အဲ့တော့အဲ့ဟာတွေကလည်းကျွန်တော်တို့ရဲ့လက်ထဲမှာပဲเนาะကျွန်တော်လက်ထဲမှာ in your hand ဆိုတဲ့ဘောပဲဘားလေးဆွဲလိုက်ရုံနဲ့နေကိုရှေ့နောက်ရွှေ့မလားဘာညာအကုန်လုံး real time မြင်နေရတယ်သူ effect တွေပေါ့နော်နောက် weather သူ့မှာဘာတွေပါမလဲမိုးရွာတာပါမယ်နင်းကြတာတွေပါမယ်ဟုတ်ပြီနော်အဲ့တော့အဲ့ဒါမျိုးရှိမယ်နောက်ပြီးရင်ခုနလို volume light ပေါ့နော်အဲ့မှာ volume light ဆိုတော့ကျွန်တော်တို့ဒီမှာ god ray လို့ဟာမျိုးတွေနော် fog တွေဟာလားအဲ့ဟာမျိုးတွေကျွန်တော်တို့ environment effect တွေကိုကောင်းကောင်းလေးအသုံးချလို့ရတာပါတယ်နောက် accurate coloring tools အဲ့တော့ဒီမှာဆိုရင် color grading တွေကိုတခြားလေးချိန်လို့ရအောင်အမ tint တွေဟလား contrast တွေ brightness တွေအဲ့ဒါတွေအကုန်လုံးကို lens flare တွေအဲ့ဒါတွေအကုန်လုံးကိုချိန်လို့ရနိုင်တယ် okay ဆိုတော့တခြားဟာတွေ features တွေအမျိုးစုံပါအဲ့အတွက်ဒီသူ့မှာတခြားကျွန်တော်ဘာပါမလဲဆိုရင်ဒါကတော့ နော် ambient occlusion mode တွေပါမယ် outline mode တွေပါမယ်ပြီးရင်ဒီ custom LUT တွေသုံးလို့ရမယ်ဆိုတော့ဒါတွေကိုတော်တော်သူ့မှာ features တွေတော်တော်များတယ်နော် material မှာဆိုရင် emissive ရှိမယ် transparent ရှိမယ် water ရှိမယ် car paint ဆိုရှိမယ်ပြီးရင် displacement ရှိမယ်အဝတ်အစားတွေပါမယ်ပြီးရင် alpha တွေဖောက်တာပါမယ်ပြီးရင် video ဆိုရင် video ဆိုရေးလို့ရတယ်ပြီးရင်အရွက်တွေပေါ့တစ်ပင်တွေတိရွက်တွေစာရွက်တွေအဲ့လိုမျိုး cuttings တွေအဲ့လိုမျိုးအလင်းဖောက်တဲ့ဟာမျိုးလေးတွေအတွက်ဆိုရင်လည်းfoliage တွေမှာတုံးလို့ရတယ်နောက်ပိုင်းမှာကိုက grass material flat ကြီးကက်လိုက်ပေးမယ်လေသူ့ထဲမှာအဲ့ grass ကိုတန်းပြီးအပင်ပေါက်လာအောင်လုပ်လို့ရတဲ့ function တွေ material တွေပါမယ်เนาะပြီးရင် corner တွေကို round လုပ်ပေးတဲ့ function လည်းပါမယ်နောက်တစ်ခုနောက်ဆုံးတစ်ခုကတော့အခုနောက်ပိုင်း 2.4 မှာအသစ်ထွက်လာတယ်ဒီလိုကြောက်စိမ်းနေဟလာเนาะဖျောင်းနေအဲ့ဒါမျိုးလူရဲ့အရေးပြားတွေမှာနေထိပြီးတော့ပေါ့เนาะဒီလို surface subsurface scattering လို့ခေါ်တာပေါ့เนาะအဲ့ဟာလေးတွေ improve ဖြစ်လာတဲ့အကြောင်းလေးတွေပါမယ်ဆိုတော့ဒါက lighting အဲ့ဒါစောစောက material အကြောင်းပြောတာဆို lighting မှာဆိုရင်ကျွန်တော်တို့ဒီ artificial light source တွေကိုကျွန်တော်တို့ကောင်းကောင်း create လုပ်လို့ရတယ်เนาะဥပမာကျွန်တော်တို့ဒီ spotlight တွေဟလာ point light တွေအကုန်လုံးဒါကျွန်တော်တို့သုံးနေကြ light မျိုးစားအပြင်ဘာတွေပါမလဲဆိုရင်ဒီ pro version မှာဘာတွေပါလာလဲဆို stage light တွေပါမယ် projector เนาะဒီ projector တွေပါမယ်ဆိုတော့အဲ့ဟာလေးတွေကတော့အသစ်ဖြစ်သွားမယ်နောက်ကိုယ့်ရဲ့ custom IES ကိုလည်းသုံးလို့ရမယ်နောက် vegetation tools အပင်တွေကိုဒီလိုမျိုးကျွန်တော်တို့ brush လေးနဲ့ပုတ်လိုက်ရုံနဲ့အပင်တွေကိုလိုက်ပြီးတော့ကိုပေါက်စေခြင်းတဲ့နေရာမျိုးလေးတွေပေါက်အောင်လုပ်လို့ရတဲ့ဟာတွေလည်းရှိမယ်နောက် animation အတွက်ဆိုရင်လည်းအလွယ်ကူနဲ့လုပ်လို့ရမယ် okay ဆိုတော့နောက်ဆုံးမှာပါလဲဆိုတော့ project တစ်ခုနဲ့တစ်ခုကိုပေါင်းထည့်တဲ့ဟာမျိုးဒါ 2.4 မှာဒါ intro သူတို့ထပ်လုပ်ပေးထားတယ်အသစ်ထပ်တိုးပေးထားတာပေါ့နော်ဆိုတော့ဒီကောင်လေးလည်းရှိမယ်ဆိုတော့အဲ့ဆိုရင်ဒီ camera အကြောင်းသွားရအောင် camera အကြောင်းမှာကျွန်တော် depth of field တွေကစားလို့ရမယ် camera ကိုဟိုဘက်ဒီဘက်လှည့်လို့ရမယ် auto exposure တွေကို auto လုပ်မလား manual လုပ်မလားဆိုတဲ့ဟာအကြောင်းလေးတွေရှိမယ်နောက်ပြီးရင်သူ့မှာ clipping plane ပေါ့နော်ဖြတ်တဲ့ဟာလေးတွေပါမယ်အဲ့တော့ဒါကကျွန်တော်ဒီ 3D scene နဲ့တခါလဲရှင်းပြမှရမယ်ဆိုတော့ပြီးရင် perspective ဖြစ်ကြောင်းလေးတွေပါမယ် okay နောက်ဆုံးတစ်ခုကကျတော့ access ပေါ့နော်သူမှာဒီ model လေးတွေအကြောင်းပေါ့ model အကြောင်းပါမယ် material ပါမယ်เนาะ additive material ပါမယ် animated 3D model ပါမယ် okay ပြီးရင်နောက်တစ်ခုက dynamic လှုပ်ရှားပြောင်းလဲနေတယ်ပေါ့နော်အဲမျိုးဒီ particles တွေပေါ့ဒီမှာလူတွေတစ်ပင်တွေလှုပ်နေတာတွေအဲ့ဒါတွေအကုန်ပါမယ်နောက် decals တွေပါမယ် characters တွေ okay 2D characters တွေပါမယ်ဆိုတော့ဒီလောက်ဒီ5 program လေးက free လေးပေးထားတယ်နောက် features တွေအများကြီးကျွန်တော်တို့အတွက်အသုံးဝင်တဲ့ features တွေအများကြီးသုံးလို့ရတယ်အဲ့အတွက်ကျွန်တော်ဒီ5ကိုအခုနောက်ပိုင်း animation လုပ်မယ်ဆိုရင်သူ့ကိုရွေးချယ်တယ်ကိုအနေနဲ့ကဘာအတည်ထားဖို့နောက်ဆုံးလိုအပ်မလဲဆိုရင်เนาะဒီ SketchUp သုံးမလား 3D Max ပဲသုံးမလား Blender ပဲသုံးမလား Rhino ပဲသုံးမလား ArchViz ပဲသုံးမလားဒါမှမဟုတ်ရင်ကျွန်တော်တို့ C4D ပဲသုံးမလားပေါ့နော်အဲ့ဒါမျိုးမှာအဲ့လို user တွေအတွက်အကောင်းလေးအသုံးဝင်တယ်ဒီမှာကျွန်တော်တို့ဒီအကုန်လုံးလုပ်လို့ရတယ်ဗျာကားလေးတွေထည့်တာဟာလားသွားတာလှုပ်ရှားတာမိုးရွာတာအကုန်လုံးကိုဒီလိုမျိုး
panel လေးတစ်ခုပဲမှာကန်ပြီးတော့ပဲ parameters လေးတွေကိုရှေ့ပေးရုံပဲဘာမှ script တွေဘယ်လိုတွေရှုပ်ရှုပ်ထွေးထွေးတွေအများကြီးမသုံးရတဲ့အတွက်သူဒီ time consuming ပေါ့နော်အချိန်စားရတယ်အချိန်ကုန်တက်တာစေတဲ့နေရာတွေ time consuming ဖြစ်မဲ့ pro ဟာတွေကိုအကုန်လုံး short ချပေးသွားတယ်နော်အဲ့တော့အဲ့အတွက်ကျွန်တော်ကဒီ5ကိုရွေးတာဖြစ်တယ်သူ့ကို architecture ပေါ့နော်ဒီလို architecture ဘိုင်းမှာသုံးလို့လည်းရလို့ interior ဘိုင်းမှာလည်းကောင်းကောင်းသုံးဖို့အဆင်ပြေတယ် okay ပြီးရင်ဒီလိုပဲ landscape เนาะဒီလိုအပင်တွေအထူးသဖြင့်တော်တော်လေးကောင်းတယ်သူထဲမှာရှိတဲ့ဒီ dynamic ဖြစ်နေတဲ့လှုပ်နေတဲ့အပင်တွေဆိုရင်တော်တော်လေးကောင်းတယ်နောက်ခုနကလို CGI ပေါ့နော်တကယ်ဒီ cinematic effect တွေဒီအိုင်ဟာတွေ animation လုပ်တဲ့ဟာတွေအစမှာသူကတော်တော်လေး support ကောင်းတယ်ကိုယ့်ရဲ့ graphical ကောင်းရင်ကောင်းသူအလုပ်ဖြစ်တယ် okay ဆိုတော့ကျွန်တော် user တွေအနေနဲ့ဒီ D5 random ရဲ့ website မှာဘာတွေတိထားနေလဲဆိုတဲ့ဟာလေးပေါ့နော်သူရဲ့ website မှာပေးထားတဲ့เนาะအဲ့အချက်လက်လေးတွေကိုတစ်ခုချင်းစီလိုက်ပြီးတော့ကြည့်အောင်ဘာတွေလုပ်လို့ရမလဲဘယ်ဟာတွေဒီဘယ်အောက်မှာရှိမလဲပေါ့နော်ဆိုတော့ okay ကျွန်တော်တို့ဒီမှာဆို D5 account ရှိဖို့လိုအပ်တယ်เนาะကျွန်တော် email နဲ့ပဲregister လုပ်ရုံပဲအခုကျွန်တော်ကတော့ဒါရုံက account နဲ့သူ့ကိုကျွန်တော်တို့ဒီ pro ဝယ်ထားတယ်ပေါ့နော်ဝယ်ထားတယ်အဲ့ဒီအတွက်ကျွန်တော်တို့ဒီ1 year subscription နဲ့ဝယ်ထားလိုက်တယ်ဆိုတော့ဒါကကျွန်တော် account ရဲ့ information လေးပေါ့နော်နောက်ထပ်ဘာတွေလုပ်ရမလဲဘယ် features တွေ pro မှာရနိုင်လဲဆိုတဲ့ဟာတွေပေါ့အဓိကသူကဒီထဲမှာပြထားတယ်ပေါ့နော်ဆိုတော့ဒီကောင်ကကျွန်တော်ဒီကနေဝင်ပြီးတော့ account လေးကိုဝင်လိုက်တယ် log in ဝင်လိုက်တယ်နော်အဲ့ဒါမျိုးရှိတယ်အဲ့တော့ okay ဆိုတော့ပထမဆုံးကျွန်တော်ဒီကောင်သူ့ရဲ့ logo လေးကိုနှိပ်လိုက်မယ်ဆိုရင်သူ့ရဲ့ဒီ home page ကိုရောက်သွားမယ် home page မှာစောစောကကျွန်တော်ရှင်းပြထားခဲ့တဲ့ဟာတွေအကုန်ဒါတွေကတော့เนาะသူ့ရဲ့အောက်ကို scroll လေးနဲ့ဆွဲချသွားလိုက်ရင်ဒါမြင်နေရမယ် home page okay အဲ့ဆိုရင်တစ်ခုချင်းဒီသူ့ရဲ့ menu လေးတွေကိုတွားကြည့်အောင်ပထမဆုံး D5 သုံးမယ်ဆိုရင်သူ့ရဲ့ requirements တွေပေါ့နော် system requirements တွေပါလေဆိုတော့ကျွန်တော် system requirements ကိုနှိပ်လိုက်မယ် system requirements မှာဘာပါမလဲသူကဒီအဓိကကကျွန်တော်တို့ရဲ့ hardware ပေါ့နော်ဒီကိုသုံးမဲ့ကိုယ့်ရဲ့ set ရဲ့အနည်းဆုံး requirements တွေကပါလေဆိုအဓိကကဒီကောင်က GPU base ဖြစ်တယ်ပေါ့နော်အဲ့တော့ graphic card ကောင်းမှုလိုအပ်တယ်အဲ့တော့ဘယ်လောက်ကောင်းရမလဲဆိုရင်အနည်းဆုံးတော့မရှိမဖြစ် GTX เนาะ GTX series တဲက1060ဒီ series ဖြစ်ရမယ်နောက်ပြီးရင်သူက 6GB အနည်းဆုံးရှိရမယ်ဆိုတော့ဒီကောင်ဒီသူ့ရဲ့ minimum requirements ပဲသူ့ထက်နှိမ့်နေဆိုရင်ဒီ D5 render ကို software ကိုသုံးလို့မရအောင် okay ဆိုတော့ပြီးတော့မှကျန်တာကတော့ဒီ real time မှာဆိုရင် quality low quality high quality တွေဒါ frame per second ပေါ့နော် frame တစ်ခုချင်းစီမှာဘယ်လောက်ကိုဒီ viewport ထဲမှာဒီရွှေ့လို့လုပ်လို့ရမလဲဆိုတဲ့ဟာရပြီး memory ဘယ်လောက်သုံးမလဲเนาะနောက်ပြီးရင်ဒီ render တွေဘယ်လောက်ညံမလဲကြာမလဲဆိုတဲ့ဟာလေးတွေပေးထားတာဒါကကိုယ့်ကိုအသေးစိတ်ဝင်ဖတ်လို့ရတယ်အဲ့တော့ကျွန်တော် requirements ကိုပဲပြောသွားတော့မယ်GTX 1060 6GB အနည်းဆုံးရှိရမယ်ပို့ပြီးသူက recommend ပေးတာကတော့ဒီ RTX ပေါ့နော် RTX series ကိုပို့ပြီး recommend ပေးတယ်2060ကနေစတယ်2060 3060 okay ပြီးရင်3090ကောင်းရင် graphical ကောင်းရင်ကောင်းတယ်လို့ကိုရီးရဲ့quality လှုပ်ရှားမှုတွေ render တွေကပိုမြန်သွားလိမ့်မယ် okay နော် okay ဒါကဘာအတွက်လဲဆိုတော့ဒီပုံမှန်ရိုးရိုး interior scene ပေါ့နော် living room ပါညာအဲ့အတွက်တကယ်လို့ဒါကိုက civil view ဒီ civil view မှာဆိုရင်တော့သူကframe rate တွေလည်းပြန်ကျသွားပြီဘာကြောင့်လဲဆိုတော့ scale တွေကြီးလာမယ်ပြီးရင်အပင်တွေပေါ့နော်လှုပ်ရှားမှုတွေဒီ dynamic object တွေပါလာမယ်အဲ့အတွက်ကြောင့်မို့လို့သူက civil view တကယ်ဒီ area view တွေအဲ့ဟာမျိုးတွေဆွဲမယ်ဆိုရင်ပို့ပြီးကြီးတဲ့ large scale scene တွေဆွဲမယ်ဆိုရင်တော့performance ကနည်းနည်းလေးပိုလျော့သွားမယ်ဆိုတဲ့အကြောင်းလေးကိုဒါပြောပြတာဆိုတော့ memory ဒါကတော့ CPU အကြောင်းကိုပြောလိုက်တာပေါ့နော် memory ကအနည်းဆုံးတော့ကျွန်တော်တို့ဘယ်လောက်ရှိထားသင့်တယ်လဲဆိုရင်အနည်းဆုံးဖြစ်တဲ့နာက 16GB တော့ရှိသင့်တယ်နော် 16GB 32GB ဆိုရင်ပိုကောင်းတယ် 64GB ဆိုရင်အကောင်းဆုံးပဲပေါ့နော်ဘာလို့ဆိုတော့သူက memory လဲကောင်းကောင်းသုံးလိုက်မယ် okay ဆိုတော့ဒါကကျွန်တော်တို့ရဲ့ဒီ
requirement ပေါ့နော်ဒီ D5 random သုံးမယ်ဆိုရင် system requirements ဒါတစ်ချက်ပြောလိုက်တာအဲ့တော့ဒီမှာဟိုတနေ့ကတော့ features အကြောင်းသွားပြီပေါ့နော်ပြီးတော့ရင်တော့ features တောင်းသွားလိုက်ပြီဆိုရင်ကျွန်တော်ဒီ D5 for education ခဏမေးခဲ့လိုက်မယ်အသစ် what is new အသစ်မှာဘာပါမလဲเนาะကျွန်တော်ဒီ D5 နောက်ဆုံး version အသစ်ဖြစ်တဲ့ D5 2.4 ပေါ့နော်2.4 ကိုလွန်ခဲ့တဲ့ရက်ပိုင်းကပဲဘယ်တော့မှ release ဖြစ်လဲဆိုရင်ဒီမှာ2လပိုင်း22ရက်နေ့เนาะအခုဒီနေ့ဆိုရင်ကျွန်တော်တို့3လပိုင်း17ရက်ပေါ့3လပိုင်း17ရက်ဆိုတစ်လနီးပါးလောက်ရှိနေပြီဆိုတော့ဒီကောင်ကသူ့ရဲ့ release date က2ရက်22ရက်2လပိုင်း2023မှာထုတ်ခဲ့တယ် version 2.4 ထုတ်ခဲ့တယ်အဲ့တော့ဒီထဲမှာဘာတွေပါမလဲဆိုရင်ကျွန်တော် GI ပို့ပြီးတော့ enhance လုပ်ပေးထားတယ်เนาะနောက်ပြီးရင် material ပေါ့နော် emissive material တွေကိုပို့ပြီးတော့improve လုပ်ပေးထားတယ်เนาะနောက်ပြီးရင် surface scattering เนาะ surface scattering အဲ့ဒါလေးတွေကို improve လုပ်ပေးထားတယ်အထူးသဖြင့်ဒီလိုအသီးတွေ skin တွေเนาะအဲ့လိုဖျောင်းတွေအဲ့ဒါမျိုးတွေအတွက်ပို့ပြီးတော့ဟိုဖြစ်ပေးထားတယ်နောက် Z depth เนาะ Z depth ကိုလည်း channel အဲ့ channel လေးကိုသူထပ်ပြီးတော့ထည့်ထားတယ်အဲ့တော့ဒီ vegetation cool distance ဆိုတဲ့ဟာအဲ့တော့ဒီထဲမှာကျွန်တော်တို့ဒီဘာအသစ်တွေပါလဲဆိုတဲ့ဟာကိုတစ်ခုချင်းစီဖတ်ပြီးပြီဆိုရင်ကျွန်တော်တို့သွားပြီးတော့ရှာမယ်တစ်ခုချင်းစီကိုသိချင်တယ်ဆိုရင်ခေါင်းစဉ်တစ်ခုချင်းစီကိုလိုက်ရှာပြီးတော့ဖတ်လို့ရတယ် Okay ဆိုတော့ဒါတစ်ခုချင်းစီတော့လောလောဆယ်ဒီအနေထားမှာကျွန်တော်အများကြီးဖတ်မပြတော့ဘူးနောက်ပြီးသူတို့ရဲ့ဗီဒီယိုလေးမှာလည်းသွားကြည့်လိုက်ရင်ဘယ်ဟာတွေလဲဆိုတဲ့ဟာကိုကျွန်တော်တို့အခုဒီမှာပေါ့နော် GI ပြောင်းလဲထားတာတွေเนาะအဲ့ဒါမျိုးလေးတွေဒီမှာဆိုရင် surface scattering ဒီလိုမျိုးဒီလားတီးတွေဘာညာလေးဆိုရင်အရင်ဟာနဲ့မတူတော့ဘူးနောက် emissive effect တွေက optimize လုပ်ထားလိုက်ပြီးပို့ပြီးကောင်းသွားပြီเนาะပို့ပြီးတော့ precise ပို့ဖြစ်သွားပြီပို့ပြီးတိကျကြတွေရလာမယ် effect လေးတွေကစ enhance ဖြစ်သွားမယ်နောက်ဒီမှာဒီလိုအပင်တွေเนาะအဲ့ဟာတွေမှာလည်းသူဒီကောင်းကောင်းလေးဟိုဖြစ်ပေးထားပြီနောက်ပြီးရင် group လုပ်တဲ့ဟာတွေเนาะပြီးရင်သူတို့ local မှာ add လုပ်ပြီးပြန်ခေါ်သုံးတဲ့ဟာတွေเนาะအဲ့ဒါလေးတွေကိုသူတို့ improve လုပ်ပေးသွားပြီနောက်ပြီးရင်ဒီလို optimize လုပ်ထားတဲ့ဒီ path တွေသူတို့ကားတွေလူတွေလမ်းကြောင်းလေးတွေမှာကျွန်တော်တို့ optimize လုပ်ပေးထားတယ်နောက်ဒီလိုပေါ့ Z depth လုပ်ပေးထားတယ်နောက် access library เนาะဒီထဲမှာအများကြီး access library တွေကိုနောက်ထပ် model dynamic model မျိုးစုံတွေကိုပို့ပြီးတော့ update လုပ်ပေးထားတယ် okay ဆိုတော့ဒါက version 2.4 မှာဘာတွေပါတယ်ပေါ့အဲ့ဒါအသစ်ကိုသွားကြည့်လိုက်တာ okay အဲ့ဒါပြီးရင် workflow အဲ့တော့ဒီကောင်ကတော့ကျွန်တော်ရှင်းတယ်ဆိုတော့ကျွန်တော်ပြထားခဲ့ပြီးသားနောက်ဆုံးမှာဘယ် workflow နဲ့သွားမလဲဆိုတဲ့ဟာအကြောင်းရယ်ပေါ့နော်အဲ့ workflow ကိုနှိပ်လိုက်မယ်ဆိုရင် 3D Max နဲ့သွားမှာလားဟာလား 3D Max ဆိုရင်ဒီမှာ 3D Max နဲ့ပတ်သက်တဲ့ converter ပေါ့နော် 3D Max နဲ့ချိန်လို့ရမယ် 3D Max နဲ့ D5 ချိန်ပေးတဲ့ converter ကိုဒီမှာသွားပြီး download လုပ်လို့ရတယ်ကိုယ့်ရဲ့သက်ဆိုင်ရာသုံးတဲ့ software ပေါ် click နှိပ်ပြီးတော့သူ့ရဲ့ converter လေးကိုသွားပြီးတော့ download လုပ်ပေးလို့ရတယ်အဲ့တော့ဒီမှာဆိုတော့ကိုက 3D Max user ဆိုရင် converter ကို download မယ်နောက်ပြီးရင်ကိုယ့်ရဲ့ဒီမှာเนาะဒီ version V-Ray version V-Ray နဲ့သုံးနေဆိုရင်ပေါ့နော်ဒီမှာ V-Ray version က 3.6 နဲ့အထက်မှာရှိတင်တယ်ပေါ့နော်အဲ့တော့ရှိရမယ်အဲ့ဒါမျိုးလေးတွေနောက်ပြီးရင်ဒီသူ့ရဲ့လိုအပ်ချက်လေးတွေကိုကျွန်တော်ပြောပြပေးထားတယ်နော် Corona လည်းသူက support လုပ်တယ်နော်အဲ့တော့ V-Ray Corona standard material အကုန်လုံးကို support လုပ်ပေးတယ်ပြီးရင် live synchronize နော် lifetime ကျွန်တော်တို့ဒီ synchronize လုပ်ပေးတဲ့ဟာမျိုးလေးတွေရှိတယ်เนาะ okay အဲ့ဒါပြီးပြီဆိုရင်ကျွန်တော်တို့နောက်တစ်ခုပါသွားမလဲဆိုတော့ဒီမှာသူ့ရဲ့ဒီ resources ရဲ့အောက်မှာသူ့ရဲ့ D5 block ပေါ့နော် D5 forum တွေရှိတယ်เนาะသူ့ရဲ့နောက်ထပ်တက်သူ့ရဲ့ပြဿနာတွေဟာလားဟိုမှာပြဿနာတွေဘာညာဆိုရင်တခုခုဆိုရင်သူ့ရဲ့ forum တက်blog တက်ရှိတယ်ဘာတွေတော့ဘယ်လိုဟိုဖြစ်ပေးထားတယ်ဟာလားပြီးရင်အဓိကတော့အသစ်လူတွေပေါ့နော်ခုမှစပြီးလေ့လာမဲ့သူတွေအတွက်ဒါတွေကိုအများကြီး explore လုပ်တင်တယ်နော်
များ explore လုပ်တင်တယ်သူတို့မှာ background လေးတွေဘယ်လိုလုပ်ထားတယ်ဟလားပြီးရင်နောက်တစ်ခုသူရဲ့ဒီမှာဆိုရင်ဥပမာကျွန်တော်တို့ interviews တွေရှိမယ်နော် features တွေရှိမယ်သူရဲ့ D5 news တွေရှိမယ်ဟလားအဲ့ဒါတွေကိုစိတ်ဝင်စားရဆိုရင်ဝင်ပြီးတော့ဒီထဲမှာဝင်ဖတ်လို့ရတယ်။ Okay ပြီးရင် landing ကိုထားရအောင်။ဒီမှာဆိုရင် landing မှာကျွန်တော်တို့ D5 ကိုလေ့လာမဲ့သူတွေအတွက်အကောင်းဆုံးဖြစ်တဲ့ tips နဲ့ tricks တွေကိုဒီထဲမှာသူတို့ထည့်ပေးထားတယ်နော်။ဒီထဲမှာထည့်ပေးထားတယ်ကိုကအမှ search နဲ့လည်းရှာလို့ရတယ်တခုခုပေါ့နော်အမှဒီ architecture visualization ဆိုပြီးရှာလို့လည်းရတယ်နော်ကိုကတစ်ချက် function တစ်ခုချင်းစီရဲ့နာမည်လေးနဲ့ရှာလို့ရတယ်အဲ့လိုမှမဟုတ်ရင်နောက်ထပ်ပါ choice တွေပေးထားလဲဆိုတော့ဒီဘာကိုကဘယ် industry မှာလုပ်တယ်လဲဟဲ့လား architecture ဘိုင်းနဲ့ဆိုင်ရာဝယ်ကြည့်ချင်တယ်ဆိုရင် architecture ဘိုင်းဆိုင်ရာဒီ tutorial တွေထွက်လာလိမ့်မယ်ပြီးရင် interior ဘိုင်းဆိုင်ရာဆိုရင်လည်း interior เนาะအဲ့တော့ CGI လုံးမဲ့သူဆိုရင်လည်း CGI effect နဲ့ဘာတွေလုပ်လို့ရမလဲ okay ပြီးရင်တော့ creator ရှိမယ်အဲ့တော့ဒီထဲမှာလည်း official D5 ကထုတ်တာလားဒါမှမဟုတ်ရင် D5 ကနေမှတစ်ဆင့်ချင်းကတ်ထားတဲ့ဒီကောင်းတဲ့လူတွေစီကလောက်ထားတဲ့ tutorial တွေပဲမြင်ချင်လားပေါ့နော်အဲ့ဒါမျိုးတွေရှိမယ်ပြီးရင် beginner စီအတွက်ကဘယ်လိုလဲပြီးရင် advanced level ကိုသွားချင်တဲ့သူတွေအတွက်ဆိုရင်ဘယ်လိုလဲဆိုတာကိုကိုဒီဘက်မှာเนาะလောက်လိုက်ရင်ဒါ advanced level animation ဒီ advanced level tutorial တွေကိုပါမယ် beginner တွေအတွက်ဆိုရင် beginner တွေကဒီလိုမျိုးလာမယ် okay ဆိုတော့ဒါတွေဒီမျိုးစုံရွေးလို့ရတယ်နောက်တစ်ခုအမှဆိုရင် language ပေါ့နော် language မှာဆိုရင် English နဲ့ပြောတာရှိမယ် Spanish ပြောတာရှိမယ် Indonesian ပြောတာရှိမယ်နောက်တစ်ခု Burmese နော် Burmese ပါတယ်အဲ့တော့ Burmese ကိုကျွန်တော်ကြည့်အောင်အဲ့ဒါဆိုရင်ဒါဒီကိုအောင်ရဲကျော်ပေါ့နော်ကိုအောင်ရဲကျော်ရဲ့ Neutron Animation Studio ကနေနော် Animation Neutron Viz Academy ပေါ့ဒီမှာဆိုရင်နော်နာမည်ပေးထားတယ်ဆိုတော့ဒီကိုအောင်ရဲကျော်လုပ်ထားတဲ့ tutorial လေးတွေကိုလည်းဒီထဲမှာသူတို့ကဒီချိတ်ပေးထားတယ်သူတို့မှာတင်ပေးထားတယ်အဲ့ဒါကိုရင်ကြတော့မြန်မာလိုပြောတဲ့အတွက်သူက Burmese လို့ရေးပေးထားတယ် English subtitle လည်းပါတယ်နော်ဆိုတော့အဲ့ဟာလေးတွေရှိမယ် okay နောက်ပြီးရင် workflow ကကိုဘယ်ဟာနဲ့ဘယ်လိုသွားမလဲဆိုတဲ့ဟာမျိုးကြည့်အဲ့တော့ကိုက D5 ကိုလေ့လာခြင်းနဲ့ဆိုရင်ဒီလိုမျိုးဟာလေးတွေကိုလိုက်ကြည့်ပြီးတော့ဗီဒီယိုတစ်ခုချင်းစီကနေထုတ်နှုတ်ပြီးကိုဘယ်လို technique တွေကိုအတွက်အလုပ်အတွက်ကိုအတွက်အဆင်ပြေမလဲဆိုတဲ့ဟာမျိုးလေးကိုရွေးချယ်ပြီးတော့အဲ့ဒါလေ့လာရမယ်ပေါ့နော် okay ပြီးရင် help center ရှိမယ်နောက် Sin Express ဆိုရှိမယ်အဲ့တော့ Sin Express ကဘာလဲဆိုတော့နော်ဒီ Sin Express ကိုတွားမယ်ဆိုရင်ဒီမှာသူ့ရဲ့ဟာကကျွန်တော်တို့ဒီမှာသူများတွေလုတ်ထားတဲ့ဟာပေါ့နော် free download နော် free download ဒီ free D5 render scene နော်ပြီးရင် code ရဟလာမျိုးစုံရှိရဲ့အဲ့ဒီထဲမှာကိုကအစင်ကိုကြိုက်တယ်ကိုသွားကြည့်ကျင်တယ်ဟလာသူတို့ဘလို့ပုံစံနဲ့ modeling တွေဘလို့တက်တက်ရလောက်ထားလဲဘလို့ lighting လေးတွေဘလို့ effect လေးတွေတုံးထားတယ်လဲဆိုတာမျိုးကိုမြင်ကျင်တယ်ဆိုရင်ဒီထဲမှာဝင်ပြီးပြီဆိုရင်တစ်ခုချင်းစီကို download လုပ်ပြီးတော့ကိုယ့်ရဲ့ set မှာဖွင့်ကြည့်ပြီးရင်သူတို့ရဲ့ ID5 file ကိုဖွင့်ကြည့်လိုက်တာ ਨੇ သူကဘလို့ camera animation လေးတွေလောက်ထားတယ်ဘလို့ဒီ environment setting တွေဘလို့ဒီ post production setting တွေလုပ်ထားတယ်ဆိုတဲ့ဟာကိုလေ့လာလို့ရတယ်သင်ယူလို့ရတယ်เนาะအဲ့တော့သူတို့ရဲ့ file လေးတွေကိုဖွင့်ကြည့်ပြီးတော့ကိုကသွားပြီးလေ့လာလို့ရတယ်เนาะအဲ့ဟာကိုပြန်ယူပြီးကိုယ့်ရဲ့ file ထဲမှာအဲ့လိုမျိုးကိုယ့်ရဲ့သူတို့လို effect လေးတွေလုပ်ချင်နေဆိုရင်ဝင်ပြီးခေါ်ပြီးလုပ်လို့ရတယ်เนาะဆိုတော့ဒီထဲမှာအများကြီးရှိတယ်ဆိုတော့အဲ့ဟာလေးတွေကိုဝင်ပြီးတော့ကြည့်ပါเนาะအဲ့ဒါဆိုရင်ကျွန်တော်တို့လေ့လာတဲ့အပိုင်းမှာအများကြီးအထောက်အကူပြုတယ်နော် tutorial ကြည့်တာတစ်ပိုင်းပဲနောက်ပြီး file တွေကိုလိုက်ပြီးဖွင့်ကြည့်ရတာကနောက်ထပ်လက်တွေ့သင်ယူရတဲ့အပိုင်းနောက်တစ်ပိုင်းပေါ့နော် okay နောက်ပြီး event တွေရှိမယ်အဲ့တော့ဒီ file events ဒီမှာဆိုရင်ဒီ ambassador ရှိမယ်เนาะဒီ file ambassador ရှိမယ်နောက် pro ကိုခုနလိုမှာဒါသူတို့ရဲ့ event လေးတွေပေါ့နော်လက်ကားပေးတဲ့ဟာမျိုးလေးတွေကိုက try ကြည့်ခြင်းနဲ့ဆိုရင် try လို့ရတယ်။နောက်တစ်ခု forum เนาะဒီ 5 forum ဆိုတက်တက်ရှိတယ်။ blog ကတက်တက် forum တက်တက်ပေါ့နော်။အဲ့တော့ဒီမှာဆိုရင် okay ဆိုဒီမှာသူ့ရဲ့ forum မှာဆိုရင် activity ရှိမယ်เนาะ learning round table ဆိုရှိမယ်เนาะ Sin Express ဆိုရှိမယ်။အဲ့တော့ခုနဟာတွေအားလုံးဒီ forum ထဲမှာရှိနေဆိုတဲ့သဘောပဲเนาะ။
ဒီမှာ gallery နော် gallery သူမှာ challenge တွေရှိမယ်ဟလားကိုရဲ့ artwork တွေကိုဒီထဲမှာသွားပြီး share လို့ရတယ်ဟလားအဲ့လိုမျိုးပုံစံမျိုးနဲ့ဒီထဲမှာသွားပြီး explore လုပ်လို့ရတယ်အဲ့ဟာဒီဘက်ထဲမှာရှိလို့ဆိုရင်ကျွန်တော်တို့ကforum ထဲမှာရှိတယ်နော် okay ပြီးရင်ဒီမှာ gallery ဆိုရင်စောစောကနေရာကိုပဲရောက်သွားမှာပဲနော်စောစောကနေရာကိုပဲရောက်သွားလိမ့်မယ်ဒီ gallery ကိုရောက်သွားလိမ့်မယ် okay ပြီးရင် pricing ဒါကတော့စောစောကကျွန်တော်ရှင်းပြခဲ့ပြီးပြီဒီဘယ်လောက် pro ဝယ်ရင်ဘယ်လိုဟာနဲ့ဝယ်ရမလဲဆိုတဲ့ဟာကိုပြောခဲ့ပြီး okay ဆိုတော့ဒါဆိုရင်ကျွန်တော်ဒီ D5 ရဲ့ official website မှာ download ဆိုရှိတယ် download ထဲကိုသွားပါ download ထဲကိုသွားပြီးတော့ဒီမှာ free download ရှိတယ်ဆိုတော့ဒီ free download ကိုအရင် download လုပ်ပါဒါဒီ software itself နော် software ကိုကိုယ်တိုင် download ထားခြင်းဖြစ်ပါတယ်ဟို download လုပ်ပါပြီးရင် install လုပ်လိုက်ပါ install အရင်လုပ်ပြီးသွားရင်မဖွင့်ပါနဲ့ဆိုတော့ install လုပ်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့ converter လိုပါလိမ့်မယ်နော်အဲ့တော့ converter ကဘာအတွက်လဲဆိုကျွန်တော်တို့ဘယ် software သုံးတယ်လဲမှာ 3D Max တမားဆိုရင်သူက 3D Max version 2014ကနေ2016 2014ကနေ2016နဲ့2018ကနေ2023အဲ့ဒါတွေကို support လုပ်ပါတယ်โอเคเนาะဒီကြားထဲမှာ2019မပါဘူးသို့တော့အဲ့ဒါကတိတ်ပြီးတော့ပြဿနာမရှိဘူးကျွန်တော်တို့တစ်ခုခုနဲ့version ပြန်နှိပ်ပြီးလုပ်လို့ရတယ်ပြီးရင် SketchUp တမားရေးဆိုရင်လည်း SketchUp ဒီအနည်းဆုံး2019 version မှာစရပါလိမ့်မယ်အဲ့ဒါကနေ2022အထိသူ support လုပ်တယ်အဲ့တော့ကိုဘယ် version သုံးမလဲအမှ Rhino ဆိုရင် 6.1 ဒီ version support ပေးတယ် C4D ပေါ့နော် Cinema 4D ဆိုရင်သူဒီခုနလို20 to 26ပေါ့နော်အဲ့ဒါမှမဟုတ်ရင်လည်း23ဟုတ်လားအဲ့ဒါမျိုးတွေသူရဲ့ version alike ကိုသူ support ပေးထားတာရှိတယ်ဆိုတော့ဒီမှာဆိုရင်နော်ခုနှစ်ပေါ့ software ခုကိုသူဒီ platform ကြိုက်တဲ့ဟာနဲ့ကိုကလုပ်လို့ရတယ်အဲ့တော့ဒါလေးတွေကိုပထမအောင်ဆုံးဒီ software မူရင်း software download လုပ်ပြီး install လုပ်ပြီးသွားပြီဆိုတာနဲ့ကိုသုံးတဲ့ software SketchUp တမဆိုရင် SketchUp ကို download လုပ်ပါ 3D Max တမဆိုရင် 3D Max ကို download လုပ်ပါ okay ဆိုတော့ကျန်တဲ့ဟာတွေလည်းထို့အတူပဲကိုရဲ့သက်ဆိုင်ရာ software တွေရဲ့ဒီ converter လေးကို download လုပ်ပြီးသွားပြီဆိုရင် install လုပ်ပါဒါဆိုရင်ကျွန်တော်တို့နောက်တစ်ပိုင်းမှာကျွန်တော်တို့ဒီ D5 ကို D5 ရဲ့ software ရဲ့ interface ကိုတွားမယ် D5 ရဲ့ဒီ user manual ပေါ့နော်ဘယ်ဟာကဘာကိုရည်ညွှန်းလဲဘာတွေလုပ်လို့ရတယ်ဘယ် function တွေလုပ်လို့ရတယ်ဘယ်လိုခေါ်ဝေါ်တယ်လဲဟုတ်လားအဲ့ဟာတွေကိုနောက်တစ်ပိုင်းမှာသေးစိတ်ပြန်သွားကြရအောင်ခုတော့ဒီလောက်နဲ့ပဲရှင်းလိုက်မယ်နောက်တစ်ပိုင်းမှာတွေ့ရအောင် bye bye